မင်္ဂလာပါကျွန်တော်ဒီတစ်ခါလေ့လာမှာတော့မန္တလေးတိုင်းတို့ဒီဆူထားတဲ့မျက်စုမော်တခြင်းအပိုင်း၈ဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်အပိုင်း၈မှာကျွန်တော်လေ့လာဖို့အတွက်နှုတ်လေးတစ်ချက်ကြည့်ပါမယ်ဟုတ်ပြီဒီအပိုင်းမှာလည်းကျွန်တော်တို့နှုတ်လေးကိုကြည့်လိုက်ပါရက်ချက်တစ်ချက်မှာကျွန်တော်နှလုံးထိတာเนาะအိမ်နှုတ်လေးပဲဖြစ်ပါတယ်เนาะအဲဒီလာမီဆိုလာဒိုရေဒိုဒိုရီမီဆိုဖီရီဖီမီဒါပဲရက်ချက်တစ်ချက်မှာလည်းဒီလာမီဆိုလာဒိုရေဒိုဒိုရီမီဆိုဖီရီဖီမီအကြိုက်ချက်မှာတစ်လုံးကြွိုက်ချက်မှာတစ်လုံးရက်ချက်တစ်ချက်မှာနှလုံးမတီးတာဟုတ်ပြီစာသားလေးကတိုင်းသားပြည်သူဗိုလ်လူများကြည်သာရှင်ပြရှိစီတော့ဟုတ်ပြီနော်ဒီစာသားလေးဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်ဘယ်လိုတီးမလဲဆိုတော့ဒီလိုလေးတီးမယ်ရှေးသင်္ကန်းဆိုင်ဆုံးညဒီလိုလေးဆုံးညထားတယ်ဟုတ်ပြီလက်မညာလက်မဘေလက်ကလေးဆုံးထားတယ်တီလာမီဆိုတီလာကိုတီကိုထန်ရွဲ့မယ်ဟုတ်ပြီနော်ထန်ကိုလုံးရွဲ့လာမမှာကျွန်တော်တို့ဒီမှာမီလာဒီလိုကြည့်ရင်၄လုံးတွေဒီလိုကြည့်ရင်၅လုံးတွေပေါ့နော်အဲဒီလိုမိဖက်ပဲဒါနော်၄လုံးတွေဒီလိုကြည့်ရင်၄လုံးတွေဒီလိုကြည့်ရင်၅လုံးပဲနော်လာမီကမိဖက်ဖြစ်ပါတယ်ကျွန်တော်တို့မြမအခေါ်မှာနော်ဟုတ်ပြီအဲ့တော့မိဖက်ကိုဒီမှာချဲတွဲတာနော်ဒါဆိုရင်၈လုံး၉လုံး၁၀လုံး၁၁လုံးတွေဟုတ်ပြီနော်ဟုတ်ပြီတီမှာထပ်၉လုံးတွေလာမှာအဓိကညာဘက်ကကျွန်တော်အများတန်းပြောနေကြပါမြမတန်တယ်မှာအများစုလို့ပြောရနော်အများတမ်းမဟုတ်ဘူးနော်အများစုကကျွန်တော်တို့ညာဘက်ကမဲလို့တီးပါတယ်ဘယ်ဘက်ကတွဲဖက်လိုက်တွေပါတယ်ဟုတ်ပြီ6လုံးတွေ11လုံးတွေဟုတ်ပြီနော်ဒီလိုသူ့နှစ်ခုရဲ့အကွာဝေးကိုစရေတွက်မယ်ဆိုရင်ဒီလိုအကွာဝေးကိုပြောရင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ခံ6လုံးတွေ11လုံးတွေမီဆိုဖီမီဆိုဆိုလုံးမယ်နှုတ်မှာတွေ့တာကအိမ်တို့ကျွန်တော်တို့က16လုံးလုံးမယ်ဖီမီဆိုဆိုရချက်ချက်မှာ4လုံးတီးလိုက်မှာဒီမှာကိုလုံးတွေထံမဲ့เนาะဒါမီဒက်စီဖြစ်ပါတယ်เนาะဒီအမီဒက်စီဖြစ်တယ်ဒီကနေစတီမှာเนาะဒါအောက်အနေအဒီမှာမတီးနိုင်ရင် grace တွေထည့်လို့ရတယ်ပို့ပြီးတော့လှပအောင်เนาะဖီမီဆိုဆိုဖီမီအထန်ဒီကိုလုံးတွေဖီနဲ့မီနဲ့တွဲတယ်ဖီမီပြင်ဆိုဆိုကမောင်းတယ်ဖီမီဆိုဆိုဟုတ်ပြီအဲ့ဒါမှာလဲ grace ထည့်လို့ရတယ်ဆိုရနေစကားဖီကိုဟုတ်ပြီဒါလုံးနှစ်ခုလုံးခတ်လို့ရတယ်เนาะဒုံမုံတစ်ခုပဲခတ်ရတယ်ရတယ်ကြိုက်တယ်လို့ထည့်เนาะဒါနှစ်မျိုးလုံးတီးနိုင်နှစ်မျိုးလုံး grace လေးတွေထည့်ပေါ့လှပတာပေါ့เนาะဒါမိမိစိတ်အဆင်ပြေလို့တီးပါဆိုပြီးကျွန်တော်နှစ်ခေါက်လုံးထည့်မယ်เนาะဒီမှာလဲတီးမှာလဲထမ်းမှာလဲ grace ထည့်တယ်ဖီထမ်းမှာလဲကိုကိုလုံးတွေပဲ grace ထဲမယ်ဟုတ်ပြီဒီလိုဆုံးနေတဲ့ leg line တစ်ခုအဲလာဒိုเนาะလာဒိုဆိုတဲ့နှုတ်တတိယရဲ့ချက်လာဒိုကိုစုံပြီးလိုက်တဲ့လာကိုလက်တကျဲလက်ညိုးညာလက်ကျဲလက်ဘယ်လက်ညိုးဟုတ်ပြီဒိုကြရင်လက်ကျဲလေးရဲ့အောက်ကနေကျွန်တော်လက်မရှက်မယ်သို့မဟုတ်ကြွလိုက်ပေါ့ကြွပြီးတော့เออเนาะดูส่งชะมั้ยเล่มมาเนี่ยเล่มมาส่งขึ้นตามมั้ยหอบีเรโลซวยนึกกูเรเรดูๆลงมั้ยเล่มมาคงเนาะออกกะชั่นๆไม่ชั่นปอปอตินๆจั่วมั้ยหอบีเรเรดูๆจ่ายอ่ะดีมาจิเล่มมาส่งนี่แหละเบบักก็ทีมาดีโลนี้เล่มมั้ยเนาะยาเบเบญาเบญาซวยม้องนี่ညာပဲဆိုတော့မောင်းနေပြောင်းပြန်ပြီးတော့မောင်းနေရီရီယာမောင်းနေပြောင်းပြန်ဒူဒူကမောင်းနေဟုတ်ပြီရှုပ်တိုင်းရဲ့ချက်ကိုပြောနေရနော်နှုတ်မှာတွေ့တာကအိမ်တို့ရီဒူရဲ့ချက်ချက်မှာနှလုံးကျွန်တော်တို့က60လို့ရဲ့ချက်ချက်မှာ၄လုံးဒီမှာအိမ်မှာမညာပဲဘယ်ညာလက်ညိုးလက်ညိုးလက်ကလေးတမဟုတ်ပြီနော်ဟုတ်ပြီဒုတိယဘာကိုဆက်ကြည့်ပါဒူရီမီဆိုဖီရီဖီမီရိုးရိုးတန်းတန်းဒီမယ်ဆိုရင်ส่งดีละยาบาร์ใจดิโลดีเนาะโดเรมีโซอ่ะละมาลิเวเปลี่ยนคงยาเดโตมโห
နှုတ်မှာတွေ့တဲ့အတိုင်းဒီမယ်ဆိုရင်ဇုံဒီရမှာဒိုရေမီဆိုဟုတ်ပြီမောင်းနေဒီလိုက်ရင်16နှုတ်ဖြစ်သွားမယ်ဒိုရေမီမီဆိုဖီရီဖီမီကိုဖီရီဆိုတဲ့နှုတ်ကိုဖီမီရေရေလုံးမယ်ဖီရီနော်ဒုတိယပိုင်းတတိယချက်ဖီရီဆိုတဲ့နှုတ်ကိုတီးနေကြတီးလားအရှိတင်ရလာမှာတော့တီးလားဆိုဆိုမှာတီးသွားပြီနော်ဖီကိုဇုံဒီတယ်မီကိုတစ်လုံးနဲ့ဒီတယ်ရေရေရမောင်းနေပညာနော်ဖီမီရေရေဒါကိုရဲရဲချက်မှာလေးလုံးဒီပေါ်ညီမအောင်ဖီမီရေရေအကြိုက်ချက်မှာဖီမီအကြိုက်ချက်မှာရေရေဒါပဲမရရင်ဖြည်းဖြည်းချင်းကျင်ပေါ့ဒါဆိုရပါတယ်နော်ဟုတ်ပြီဒီလိုဆုံးနေတယ်နော်ဒီမှာဘယ်ဘက်ကတော့ရှိတယ်လည်းပဲဒီမှာလက်ညှိုးလေးညာဘက်ကကျတော့ဒီမှာလက်တကျွဲနဲ့ဆိုမတန်နိုင်ဘူးအဲ့တော့ကျွန်တော်တို့ခိုးတာပေါ့နော်ခိုးပြီးယူတာလက်တကျွဲလေးကိုလက်တန်းပေါ်ကိုထပ်ပြီးတော့ကတ်လိုက်လက်ကလေးနဲ့ပဲယူမယ်လက်ကလေးလက်ညှိုးနော်ဒီလိုလေးခိုးယူကြပါဦးဟုတ်ပြီဖီမီကြတော့ဖီမီကထန်နေပဲသူ့နှုတ်တိုင်းတိမဲ့အဲ့နှုတ်ဖီနဲ့မီနဲ့ကိုကိုလုံးတွဲတဲ့ထန်ဒါပဲဒါဆိုရပြီဒါတမျိုးနော်ဇုံလေးတီးသွားတာနှုတ်တိုင်းဒုတိယဘာကိုပြောတာနော်ဟုတ်ပြီနောက်တစ်မျိုးတီးပြမယ်အဲမောင်းနေလေးတွေလိုက်တဲ့အတွက်အဲ့လိုက16နှုတ်ဖြစ်သွားပြီလက်ကလေးလက်ညှိုးယူမယ်ဖီမီတွေဒါဆိုရင်ကျွန်တော်အစိုးအတွက်ရပြီနော်ဟုတ်ပြီတော့ဆိုကြည့်အောင်တိုင်းသာပြည်သူမုန်းလို့များဒီကရွှေပြရှိလို့ဟဲ့ဒါပဲနော်ဒါဆိုအစိုးအတွက်ရပြီနော်ဒါလေးကိုအရင်ကြည့်မှာရတော့မှအဓိပ္ပာယ်လေးကိုပြန်ကြည့်နော်ဟုတ်ပြီတော့ကျွန်တော်ဆက်ပြောသွားမယ်နော်မရတဲ့သူများထပ်ပြီးတော့မကွင့်ရင်တဲ့လူများဒီတိုင်းလေးပြန်ပြီးရပါတယ်နှစ်ခေါက်တိလိုက်ပေါ့အတီးလေးဒါပဲတိလိုက်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရိုးတိုင်းမတီးကျင်တဲ့လူများတော့ကရပြီဒီအရောနှစ်ခေါက်တိလိုက်ရမယ်ဟုတ်ပြီကျွန်တော်နည်းနည်းလေးထပ်ကွန်ပြီးတီးကျင်တယ်အဆိုလက်နဲ့အတီးလက်နဲ့မတူချင်းဘူးမဆိုးတော့လေးကွဲပြားတော့တီးကျင်နေဆွဲလူများအတွက်အခုထပ်ပြပါမယ်ဟုတ်ပြီအတီးပဲကြရင်လာပြီရှေးရဘာတိုင်းမပြန်တီးရမှာနော်နှုတ်ကတော့အတူတူပဲအဲ့ဒီလိုလေးဖွဲ့မယ်။ဟဲ့အများကြီးတော့မဖွဲ့ဘူးနော်။နည်းနည်းလေးပဲကွန့်မယ်။တီလာမီဆိုတီလာမီဆိုဆိုနှုတ်ကိုတီလာဖီမီဆိုလို့အစိုးပိုင်းမှာတီးတဲ့အတိုင်းပဲ။ဟုတ်ပြီဒီမှာလာပြီ။ရှေ့မှာတော့လာတို့ကိုကျွန်တော်တို့ဇုံတီးရဇုံတီးလိုက်တာနော်။အခုမောင်းနေတီးမယ်နော်။ဇုံနေပြီဒီမှာလာလာမောင်းနေတီးလိုက်တယ်လည်းယူလက်ကြဲပြင်ဒူဒူကမောင်းနေလက်မတီးလိုက်တယ်ရှေ့တော့အောင်တီးတယ်အခုမောင်းနေတီးတယ်ဒါပဲကွဲတယ်နော်ဟုတ်ပြီရေဒိုဖွဲ့မယ်ရေဒီနှုတ်ကကျွန်တော်တို့အိတ်လုံးဖြစ်ပါတယ်ဒါကိုရေဒီရချက်ချက်မှာလေးလုံးတီးလိုက်တာ16နှုတ်ဒီလိုဆုံးနေတယ်လက်မကဆုံးနေတာနော်မေဒစီတစ်ထက်မျက်စီဟုတ်ပြီအဲ့တော့ရေဒိုဆိုတဲ့နှုတ်ကိုရေဒီတစ်လုံးချင်းတည်ရဲ့ညာပဲပြီးရေဒိုကထန့်နေဒါပဲတူတံပိုကန့်အောင်တည်လိုက်ဒါပဲရပြီနော်ဟုတ်ပြီနော်ဒါဆိုရပြီဟုတ်ပြီပြီးရင်နည်းနည်းလေးထက်ကုန်မယ်ပို့ပြီးတော့ကောင်းကောင်းလေးတည်ချင်တဲ့လူများတဲ့ဒိုရေမီဆိုဖီရီဖီမီတောဒိုရေဒိုရေဘူဘရောင်းတော့ပြောဘူးနဘူးနော်ဒိုရေမီမီဆိုဆိုဒိုရေဒိုရေမီမီဆိုဆိုဖီဖီမီရီဖီရီဖီမီအဲနည်းနည်းလေးကွန်မယ်နော်အဲရိုးရိုးတန်းတီးတဲ့ဟာလေးကျွန်တော်တို့မြန်မာတမ်းမှာအများနဲ့ကျွန်တော်ပြောနေကြလက်ဖွဲ့မယ်အစိတ်တီးမယ်အစိတ်တီးလိုက်တာပဲပေါ့နော်လက်ဖွဲ့တယ်ဆိုတော့အိတ်နှုတ်ဆိုရင်ကျွန်တော် 16 နှုတ်လုပ်မယ်ကွာတာနှုတ်ဆိုရင်အိတ်နှုတ်လုပ်လိုက်တို့မို့16နှုတ်လုံးမယ်ဒီလိုဖွဲ့လိုက်တာเนาะဟုတ်ပြီတော့ဒါဆိုရပြီတတိယပါးရဲ့တတိယပါးပြီးသွားပြီသုတ္တပါးအဓိပ္ပာယ်เนาะဒိုရေမီဆိုဖီရီဖီမီအဲ့တော့ဒီလိုဒီမယ်ဒိုရေဒီလိုလို့တာဒိုရေကဒိုတစ်လုံးနဲ့ဒီလိုက်တယ်ရေဒိုထန့်နေရေစုံဒီတယ်ဒိုရေရမယ်เนาะအဲ့တော့မှကျွန်တော် grace ထည့်လိုက်တာထဲမှာ
grace ထည့်လိုက်တာเนาะဘူထန်မေပြောင်းတစ်ချက်ပြန်ကြည့်ပါဘေးကတီးတယ်ပြီးရင်ထန်ကိုလုံးတွဲတယ်ထန်နေပေါ့ကိုလုံးတွဲဟုတ်ပြီเนาะဘူရေဒိုရေရကြချက်မှာလေးလုံးတီးလိုက်တာเนาะဘူရေဒိုရေအဲ့ဒီမှာမှကျွန်တော်ဘူဒီထန်မှာပူလှခြင်း grace ထည့်မိရစခက်ဒီဘောเนาะမထဲနိုင်လဲရတယ်ခက်တယ်เนาะခက်တယ်เนาะတီးနိုင်တဲ့လူမှတီးเนาะမတီးနိုင်ရှေ့ရတိုင်းပဲပြန်တီးဟုတ်ပြီဒါလေးတော့တီးနေခြင်းနဲ့လှပလို့เนาะဒီထပ်မှာကျွန်တော်တို့ grace ထည့်လိုက်တယ်เนาะဒိုရေဒိုရေဟုတ်ပြီမီဆိုဆွဲနှုတ်ကိုမီမီဆိုဆိုမောင်းနေတီးလိုက်ပြီရှေ့မှာတော့တမျိုးတီးတယ်ဟုတ်ပြီเนาะရမယ်เนาะဖီရေကြတော့ဖီမီရေရှင်းရတိုင်းပဲဖီမီရေရေဟုတ်ပြီနောက်ဆုံးဖီမီအဲ့ဒါကိုကြတော့ဖီရေဖီမီရေလုံးမယ်ညာလက်မှာကျွန်တော်တို့ဘယ်လက်တကျဲစုံးနေတာเนาะဖီမီရေရေဖီရေဖီမီဆိုပြီးလုံးပြီဖီမီဆိုရဲနှုတ်เนาะနောက်ဆုံးပိုင်းရဲ့နောက်ဆုံးရဲ့ချက်ဖီမီဆိုရဲနှုတ်ကိုဖီရေဖီမီလုံးမယ်ဟုတ်ပြီလက်ညိုးနဲ့တီးမယ်လက်ညိုးလက်ကလေးနဲ့စမယ်လက်တီပုံစံရှင်ပြောင်းအောင်မှာเนาะဒီမှာဒီလိုရှိနေတာဟုတ်ဒီမှာချိန်မှာဒါမှတန်မှာမဟုတ်လို့ဖီရီဖီမီဒါပဲဒီမှာတီးတဲ့ချိန်မှာဒီဘက်လက်ကကြွလို့ရတယ်ဒါပဲဖီမီရီရီဖီရီဖီမီဖီရီရညာဘဲပြင်ထန့်နေပဲဒါပဲเนาะဒါဆိုကျွန်တော်ရမယ်လို့ပြောလင်းပါတယ်အနည်းလေးတစ်ခေါက်တီးပြမယ်เนาะမရရင်ဗီဒီယိုဖိုင်ကိုရေးရေးပြီးတော့ကျွန်တော်ရှင်းလင်းတဲ့အသေးသေးနေရာလေးတွေကိုဖြည့်ဖြည့်ပြီးပြန်ရေးကြည့်ပါရိုင်းရှည်ပါမှဆိုလို့เนาะဟုတ်ပြီတော့ကျွန်တော်တစ်ခေါက်တီးပြမယ်အနည်းလေးဒီပါရဲ့ဒီလိုလေးဖြည့်သွားမယ်เนาะခက်တယ်เนาะခက်တယ်เนาะမရခဲ့ဘူးဆိုရင်ရှေ့ရဟာပဲပြန်ပြီးပါအေးမောင်းနေလေးပဲဒီပေါ့เนาะရိုးရှင်းရှင်းလေးပဲဒါလည်းရပါတယ်เนาะတီးနိုင်တဲ့သူများတီးချင်တဲ့သူများအတွက်ကျွန်တော်ပြပေးခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရရှိပြီးဖြစ်ပါတယ်ဒါလေးကိုတူတီးရမယ်ဟန်လေးတိုင်းကိုင်လေးတိုင်းကျွန်တော်တစ်ခေါက်တီးပြမယ်ရှေ့တင်ငန်းသားဆုံးညလေးရတီးလိုက်မယ်เนาะလေးကိုဖြည်းဖြည်းမှန်မှန်လေးနဲ့ရေးချင်ပါကျွန်တော်ပြောနေကြတိုင်းပဲ YouTube မှာမန်လေးသိန်းစောဆိုထားတဲ့မျက်စုမော်ဆိုတာရှိပါတယ်ဦးသိန်းစောဆိုထားတဲ့မျက်စုမော်ရှိပါတယ်မျက်စုမော်ဆိုပြီးရိုက်ရှာလိုက်ရင်ဒါဦးသိန်းစောဆိုထားတဲ့အားလေးကိုနားထောင်ပါအဲ့ဒီထဲမှာတီးထားတဲ့ဟန်လေး guide လေးကိုစာသားလေးကိုပါရရင်ပို့ပြီးတော့လေ့ကျင့်တဲ့အခါမှာတီးတဲ့အခါမှာပို့ပြီးတော့အထောက်အကူဖြစ်စီမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်နောက်သင်ခန်းစာကျမ်းမှာတွေ့မယ်နော်